မိမဘိုက်စားလေးဒီနေ့ဘိုင်းချက်လဲ ငါဟင်းရှေ့ပါပြီလား ဟမ်ဘာမှဖြစ်ပါဘူးစားမယ်မိမရဲ့ဘာဟင်းလဲအားကြောငါတလာငါခုစင်ကိုငါစောငါမွေတို့ငါချောက်မိမဟိုကျုပ်တို့အပြင်စာလေးပိုင်းနေနဲ့ပြောင်းထားကြည့်ရင်ကောင်းမလား ဘာလဲကျမချက်ရအရင်မစားချင်တော့ဘူးလား အဲ့လိုမဟုတ်ပါဘူးမိမရဲ့ဟိုဥစားနေတိုင်းငါဆိုတော့လည်းနည်းနည်းညီးငွေတာပေါ့မိမလက်ရမကောင်းတော့မဟုတ်ပါဘူးဘယ်လိုပြောမလဲအပြောင်းလေးဖြစ်တာပေါ့ စိုင်းစားလေးပါလေကျမစားတော့စားချင်တာညီလေးဒီဆက်လေးရဲ့ချစ်စရာလေးဒါလေးဆက်လောက်ပြီနော် အားတန်မြာပေါင်းနဲ့ဆမ်မာမော်တင် โอเคရရောမိမဒါလေးတောက်ကြည့်လိုက်စိတ်မဆိုးနဲ့နော်အရသာအရန်ရှိရကိုကမိမကိုတိုက်စေခြင်းလို့နော်ဒီမှာကြည့်ငါးတန်မြန်ပေါင်းလေးဒါလေးလေးစားကြည့်လိုက်အောင်တွေ့လားဒီဟာလေးရဲ့အဲ့ဒါလေးနဲ့အရန်လိုက်တာအဲ့ကြောင့်ကိုကမှားလိုက်တာမိမကိုတောက်စေခြင်းလို့မိမလက်ရလောက်နီးနီးကိုကောင်းတာဒီငါးတန်မြန်ပေါင်းကကိုကမိမကိုစားစေခြင်းတာမိမလက်ရကိုမစားခြင်းဘူးဆိုတာဘယ်ဟုတ်မလဲညီကလည်းကြိုက်တာပေါ့ပြီးတော့မိမကငါးကြိုက်မှန်ကိုသိရလေအဲ့ကြောင့်ကိုကဒီမှာလာပြီးတော့ငါ့ကိုကိုကမှားတာဒီမှာကြည့်ဒီတန်မြန်လေးလေးစားကြည့်အောက်ကတန်မြန်အနှစ်လေးကအရသာကိုရှိနေတာပဲနော်မိမလက်ရကိုကိုကစားကျင်တာပေါ့နောက်နေ့ကျရင်မိမငားတွေပဲချက်အကြိုက်ချက်ကိုအမြဲတမ်းစားမယ်ဟုတ်ပြီလားနော်